sanya deal ประโยชน์ tula အဲ့ဆိုရင်ဒီနေ့ကတော့ဒီထိုင်းစကားလုံးတွေနဲ့လာမိတ်ဆက်ပေးမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ပါလဲဆိုတော့ sanya sanya ဆိုတာကဂတိအဲ့ဆိုရင် sanya နာဂတိနော်အဲ့ဆိုရင် sin sanya ဆိုရင်စာချုပ်တာကို sin sanya အဲ့ဆိုရင်ကုမ္ပဏီနဲ့စာချုပ်တာဆိုရင် sin sanya กับบริษัทแล้ว sin sanya กับบริษัทแล้ว sin ဆိုတာလက်မှတ်ထိုးပြီး sanya ဆိုစာချုပ်กับဆိုတာနဲ့บริษัทแล้วဆိုကုမ္ပဏီနဲ့စာချုပ်လိုက်ပါပြီအဲ့ဆို deal ဆိုတာညှိနှိုင်းတာ deal กันได้ไหม deal ได้ไหมညှိနှိုင်းလို့ရလား deal ได้ไหมညှိနှိုင်းလို့ရလား deal กับเขาได้ไหมသူနဲ့ညှိနှိုင်းလို့ရလား deal ဆိုတာညှိနှိုင်းဒီกับเขาဆိုတာသူနဲ့ได้ไหมဆိုတာရလား deal กับเขาได้ไหมသူနဲ့ညှိနှိုင်းလို့ရလားနောက်တစ်ခုကပါလဲဆိုတော့ประโยชน์ဆိုတာအကျိုးကျေးဇူးได้รับประโยชน์อะไรหรอได้รับဆိုတာလက်ခံရရှိပြီးประโยชน์ဆိုတာအကျိုးကျေးဇူးอะไรหรอဆိုတာอะไรဆိုတာပါလဲหรอဆိုတာလဲได้รับประโยชน์อะไรหรอဘာအကျိုးကျေးဇူးရလိုက်လို့လဲအဲ့မျိုးได้รับประโยชน์อะไรหรอဘာအကျိုးကျေးဇူးရလိုက်လို့လဲနောက်ဆုံးတစ်ခုကပါလဲဆိုတော့ทูลาဆိုတာကိစ္စကိုทูลามีทูลาကိစ္စရှိလို့ติดทูลาကိစ္စရှိနေလို့ทูลาส่วนตัวဆိုတာကိုယ်ပိုင်ကိစ္စทูลาส่วนตัวဆိုတာကိုယ်ပိုင် mindset ทูลาส่วนตัวဆိုကိုယ်ပိုင်ကိစ္စအဲ့ဆိုရင်ဒီနေ့ sharing လုပ်ထားပြီးတဲ့အရာတွေကတလောက်ပါပဲဘာလဲဆိုတော့ สัญญา deal ประโยชน์ ทูลาဆိုတဲ့စကားလုံးတွေပဲဖြစ်ပါတယ်အခေဗီတိချင်တာရှိရင်လည်း comment မှာဖြစ်မိထားလို့ရပါတယ်သဘောကျနှစ်သက်တယ်ဆိုရင် save follow share လုပ်ဖို့မမေ့ပါနဲ့ on cue ပါ time pass တွေကိုမျှဝေပေးနေပါတယ်နောက်ဗီဒီယိုတွေမှာတွေ့ကြပါမယ်အားလုံးကျေးဇူးတင်ပါတယ်